ဗုဒ္ဓသာသမီဆိုတာတူရုပ်တော့ယာဟုသာသမီတွေလည်းပါလာပေါ့ရှင်ဗုဒ္ဓသာသမီတွေယာဟုသာသမီတွေကဒီနှစ်ထက်မှာကျမတို့မဟာဗုဒ္ဓင်းနဲ့ဆိုလို့ရှိရင်သူကယာစမှာရှိနေယာစဆိုတာလေမင်းဆိုးယာစာရီနဲ့ကျုံးဝင်တာမျိုးမင်းဆွန်းယာစာရီရဲ့ကုညီထောက်ပံ့မှုရတာမျိုးထို့သဖြင့် government ဝန်ထမ်းဆိုလို့ရှိရင်ရာလူတဆင့်တိုးတာမျိုးရပိုင်ခွင့်တဆင့်တိုးတာမျိုးကိုပိုင်ဆိုင်တော့မှာဖြစ်ပါတယ်ကိုပိုင်လုပ်ငန်းလုပ်နေတဲ့လူတီကလည်းအစိုးရနဲ့ပတ်သက်ပြီးဒုမို့ government နဲ့ပတ်သက်ပြီးမင်းစုရဆိုင်နဲ့ပတ်သက်ပြီးပူးတွဲလုပ်တဲ့လုပ်ငန်းတွေတိတ်အောင်မြင်နိုင်ပါတယ်ရှင်သူတဖြင့်ဒီနေ့ထက်မှာ rubber လုပ်ငန်းတွေအရင်အောင်မြင်မှုရှိပါတယ် rubber နဲ့ပတ်သက်တဲ့လုပ်ငန်းတွေလုပ်နေတဲ့လူတွေထိမ့်ထိမ့်တိမ့်တိမ့်လုပ်ပါကိုကြောင်းကျင်တဲ့ rubber တွေကိုချက်ချင်းရောင်းလိုက်တာမျိုးမဟုတ်ပဲနဲ့နည်းနည်းလေးအချိန်ဆွဲပြီးရောင်းတာမျိုးရွှေတွင်းတူးတဲ့လူတွေဒီနှစ်ထက်မှစနစ်တကျရေတည်တည်ချာချာရေလုပ်ငန်းကိုစနစ်တကျလုပ်မယ်ဆိုရင်ဒီနှစ်ထက်မှကျမတို့မြန်မာပြည်ရွှေတွေပေါ်တဲ့တစ်ဖြစ်ပါလိမ့်မယ်ရှင်ထို့တူပဲဒီတစ်နှစ်လုံးမှာမွေးဖွားတဲ့ဗုဒ္ဓသာသမီတွေအားလုံးကယာစပွားလေးဖြစ်ပါလိမ့်မယ်ရှင်သူကိုယ်တိုင်လည်းမင်းဆိုးရစာဖြစ်တတ်ပြီးဒါမှမဟုတ်မင်းဆိုးရစာမဖြစ်တော့မင်းဆိုးရစာလောကမှာသူဟာပညာရတ်တစ်ခုနဲ့ထင်ရှားကျော်စောတဲ့လူဖြစ်နိုင်ပါတယ်။ကံကောင်းခြင်းတွေပိုင်ဆိုင်သွားမှာဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓသာသမီတွေကဒီတစ်နှစ်လုံးမှာဖျားမျက်နှာတော်ကိုရွှေတင်ကန်းလေးကပ်ပြီးပါရှင်ရွှေချပြီးပါရှင်။အင်းရဖျားမှာလေလိမ်ဘော်ရည်လေးတစ်ခွက်နဲ့ညီမျိုးဘာလေးတွေကိုလူတန်းပြည့်မယ်ဆိုရင်ဒီတစ်နှစ်လုံးဟာပုဂ္ဂိုလ်သားသမီးတွေအတွက်အောင်မြင်မှုရရှိနိုင်တဲ့အချိန်ကာလဖြစ်ပါတယ်